အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဝီရွှေကျွချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့နှုတ်ပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်နှမ်းရှင်မျိုးမျိုးကိုသတင်းဆွဲရဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးပုံမလေးလေးပြောပြလိုက်တဲ့နဝရရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ပရိသတ်ကြီးရဲ့နဝရကတော့ပရိသတ်ကြာနဝရအိုင်ဒီနတီပရိသတ်အသေးကိုတင်ပိုက်ထားသူပဲဖြစ်ပါတယ်။အနုပညာလို့တွေကိုရန်နာထတာတော်တော်ကြာသည်အထိနဝရကိုပရိသတ်တွေကချစ်ခင်နေကြတော့မှာပဲခင်ဗျာ။ဒီကနေ့မှာတော့နဝရကအရင်တလောလောက်ကဖြစ်သွားတဲ့နှိုင်းရှင်မြို့ရဲ့ကျမဇပိုးဆိုတဲ့ဇလန်းတွင်းနဲ့ပတ်သက်ပြီးစစ်စမီးဆွဲဖြုတ်တယ်။အကြောင်းကိုဖြည့်ရှင်းလာတာပဲဖြစ်ပါတယ်။နဝရကတော့နှို